ရှုမြို့အရှိတ်အောင်ကြီးညောင်မင်းသာရွာနေဥထုံးငယ်ဒေါ်ငွေစိန်တို့ရဲ့သားဖြစ်ပါတယ်။ဖြူမဆိုလျင်ယောက်ျားချေတနေကုန်သွားရပါတယ်။45ခုနဲ့46ခုနဲ့ကြားကအမှုဖြစ်ပါတယ်။အသက်20အရွယ်ခန့်ဂျပန်ကိုစတင်တော်လှန်တဲ့အချိန်မှာကျွန်တော်အမေသွေးဆုံသားဆုံနဲ့သိပါတယ်။ကျွန်တော်မှာတော်လှန်ရေးတွင်ကြေးရွာပျောက်ကြားတတ်၌ပါနေပါတယ်။အိမ်ပြန်တဲ့အခါအမေကိုမတွေ့ရဝမ်းနဲ့မိတယ်။အမေခေါ်စရာမရှိတဲ့ဘဝတွင်အိမ်မှာလဲမနေကျင်တော့သိရင်လဲသိရှင်ရင်လဲရှင်ခြေဦးတရသွားတော့မည်ဖြစ်ကြောင်းအဖေကိုပြောပြပါတယ်ထို့နောက်တွင်တောထဲမှာပဲနေပါတော့တယ်တောထဲတွင်ကျွန်တော်တို့လူစုမှာ6ယောက်လောက်ရှိပါတယ်နောက်တော့လူကြီးလောက်သူနဲ့မတက်ဖြစ်သွားပါတယ်ခေါင်းဆောင်မှာကျွန်တော်အကူနှစ်ဝန်းခွဲလောက်တော့ပါတယ်အကူအားတောထဲတွင်ကျွန်တော်မနေကျင်တော့ကြောင်းညီအကူမောင်နှမများနဲ့ရွာမှာပင်အတူနေခြင်းကြောင့်ပြော၍အကိုကခွင့်ပြုသဖြင့်အကောက်ဆိုသူနှင့်အတူရွာသို့ပြန်ခဲ့ပါရယ်အိမ်တွင်25ရက်ခန့်မြနေရတဲ့အချိန်တွင်အကိုတို့နောက်ထပ်လာခေါ်ပါရယ်ကျွန်တော်မှမလိုက်ချင်းပါနှစ်အိမ်ကြားလောက်တွင်နေတဲ့အကောက်ကိုတွားခေါ်ပါရယ်အကောက်ကမလိုက်လူကြောင့်ပြောသဖြင့်6လုံးပြူနှင့်ပြတ်တက်လိုက်ပါရယ်အကောက်အလောင်းကိုပင်ခြေထောက်နှင့်ပိတ်ကန်ကြပါသေးတယ်သူတို့လာကြသည်မှာလူပေါင်း10ယောက်ခန့်ရှိပါတယ်ထို့နောက်ကျွန်တော်ထံလာကြပြန်ပါတယ်လိုက်မလားမလိုက်ဘူးလားတခါတည်းပြောလို့မေးပြန်ပါတယ်သူတို့တွေကခန့်ငယ်ငယ်တယောက်ကမှအိမ်မော်တက်ပြီးတော့တော်လန်ရေးအချိန်ကကျွန်တော်တွင်ရှိထားတဲ့6လုံးမျိုးတလက်နဲ့တခြားတနက်တလက်ကိုယူပါတယ်ထို့နောက်လိုက်မလားမလိုက်ဘူးလားမလိုက်ရင်ဟိုကောင်လို့သေးရမှာပဲလို့ပြောပါတယ်အောက်စင်းခဲလို့ဆိုရကျွန်တော်ကလိုက်ပါမယ်လို့ဆိုပြီးတော့လိုက်သွားခဲ့ရပါတယ်တော်ရဲသူရောက်တော့လဲမယုံကြည်သေး၍လက်နက်များလဲမပေးအပ်သေးပါ33ရက်ခန့်ကြာမှပင်ဂျပန်တနက်အတူတလက်ထုတ်ပေးပါတယ်၎င်းတော့အုတ်ဖြတ်အောက်ကြော်လာရွာမှရွာတကြီးမောင်ကြီးရဲ့အိမ်ကိုသွားစီးကြပါတယ်၎င်းရွာမှလူတစ်ယောက်ကတကြီးအိမ်တွင်တနက်ပေါင်း10လက်လောက်တက်တိပုံရှိတယ်လို့ပြော၍စီးကြခြင်းဖြစ်ပါတယ်တကြီးမောင်ကြီးကိုမှမမိပါအိမ်ပေါ်တက်ရှာကြရရန်ထောက်မျိုးစုံ1300လောက်ရပါတယ်တနက်တော့မရပါရန်ထောက်များယူပြီးအောက်စင်းကအိမ်ကိုဓာတ်စီပလင်းနဲ့ပောက်ခွဲ၍မီးရန်ထောက်နဲ့ပြစ်ရှို့ပါတယ်မီးတော့အချိန်ကောင်းနေစဉ်ကျွန်တော်တို့လည်းတောသို့ပြန်ကြပါတယ်ထိုအချိန်မှာဂျပန်တွေလက်နက်ချပြီး၍အတော်ကြပါပြီတောထဲတွင်ရခိုင်စခန်း၌ပင်9ရက်ခန့်နေပါတယ်ထို့နောက်ကျွန်တော်တို့ရွာရဲ့အရှိတောင်ဘက်စီမှဇရက်ကြီးကမုန်းကြုံရွာကိုသူတို့သွားစီကြပါတယ်၎င်းနေရာကိုကျွန်တော်ပါမသွားပါကျွန်တော်ကိုစခန်းဆောက်ထားခဲ့ကြပါတယ်ရွာကြောင်းကြေးစီရိုက်ချင်းမနက်9နာရီလောက်ကသွားကြသည်မှာညနေနေဝင်မှစခန်းသို့ပြန်ရောက်လာကြပါတယ်နောက်တနေ့မနက်တွင်အောင်ကြီးညောင်မင်းသားရွာသို့သူတို့10ယောက်လောက်သွားကြပြန်ပါတယ်ကျွန်တော်ကခေါ်သွားပါတယ်ရွာသို့ရောက်ပြီးကျွန်တော်ကိစ္စနဲ့ပတ်သက်၍ကမ္မခဏခဏသွားတိုင်တယ်လို့ဆိုပါကျွန်တော်ရောက်ဖအရင်3ယောက်တဝန်းခွဲ4ယောက်ကိုရွာပြင်ထုတ်၍တပ်ပြစ်ကြပါတယ်ကျွန်တော်ရောက်ဖအကြီးကိုမူကျွန်တော်ဟာအသက်ခိုင်းပါတယ်ကျွန်တော်ကမတက်ဘဲနေ၍ကျွန်တော်ဟာ6လုံးပြူနဲ့ပြည့်ရာခြေသလုံးကိုရှက်မှန်သွားပါတယ်နောက်တော့ခေါင်းဆောင်ကိုတိုင်ကတက်၍အလောင်းမြောက်ကိုခေါင်းဖြတ်ပြီးညစ်ထဲမျောချကြပါတယ်လူတွေတက်ပြီးနောက်အုတ်ဖြတ်ထဲအထက်ပိုင်းဘုံကြီးကျောင်းဘေးနေအောင်တန်းဆိုသူအစိုးရဘက်သားအားဖမ်း၍အဖွဲခေါင်းဆောင်ထွန်းရင်ခေါ်အောင်တန်းကတတ်ပါတယ်ထို့နောက်စခန်းသို့ပြန်ကြပါတယ်စခန်းမှာဇရက်ကြီးအရှိတ်ဘက်မှတောကြီးပင်ဖြစ်ပါတယ်9ရက်6ရက်ခန့်နားပြီးတောင်ကိုအနောက်ဘက်ရှိအုတ်ဖိုးရေရှမ်းစတဲ့ရွာများသို့ပြောင်းသွားကြပါတယ်အင်ဂျီ50ကျော်60ခန်းရှိအုတ်ဖိုးရွာကလေးတွင်နေကြပါတယ်ထိုရွာတွင်ရက်အနှင်းငယ်သာနေပါတယ်ဘိုးလုံးသူကတောင်ငူထောင်ကိုဝင်စည်းမယ်လို့ပြောပါတယ်သူတို့တွေတိုင်ပင်ဆွေးနွေးပြီးဘာသာဘာဝလောက်ကြကတော့ဘွဲတွေဘာတွေလောက်ကြနဲ့အလုတ်ရှုပ်နေကြပါတယ်ခုနှစ်ရက်မြောက်နေ့အာယုံတက်အချိန်သူ့လူကိုလူခွဲ၍မရသေးတဲ့အခိုက်မှာဂေါ်ရခာကချင်းကရင်တက်သား300ခန်းကကျွန်တော်တို့လာဝိုင်းပါတယ်ပထမလေရင်ပြန်နှိမ့်နှိမ့်ဝဲပြီး
ဆယ်ရောက်လောက်ဝင်လာပါတယ်တန်ချက်ကကားကြီးနောက်ကလိုက်လာတယ်ဝိုင်းထားမှန်သိတော့ကြောင့်မထွက်တာကြပါယူနီဖောင်းများချုပ်ပြီးအရက်သားရောက်စောင်းနေကြပါတယ်ခေါင်းဆောင်ကခံမပစ်ဖို့ပြောပါတယ်လက်နက်များကိုလည်းရေရင်းနဲ့ချတဲ့ပေမော်တင်ဟွက်တန်တီကိုဟွက်ယူထားကြပါတယ်စစ်သားများကဒါကူရှိသလားဟုကျွန်တော်ကိုပင်လာမေးကြပါတယ်အရင်ကတော့လာတယ်ဒီဘက်ကိုသွားကြပြီလို့ ကျွန်တော်ကပြန်ပြောတဲ့အခါကောင်းတယ်လို့ဆိုပြီးကြောပုတ်ကထွက်သွားကြပါတယ်ခဏခဏလဲလာမေးကြပါတယ်သူတို့မသိပါသူရရင်သတင်းသွားပေးတဲ့အသက်35နှစ်ခန့်ရှိကိုရွှေကျော်ဆိုသူရဲ့အစီအစဉ်အရမိမရောက်ကြအားလုံးအပြင်ထွက်ထိုင်ခိုင်းပြီးလူအုပ်ထဲကမှလူစိုးလူကောင်းခွဲခြားပြသွားပါတယ်ကျွန်တော်တို့ဘောင်းဆယ်ယောက်ခန့်ကိုဖမ်းပါတယ်ရိုက်နှက်တယ် ကောင်းကိုလည်းဓာတ်နဲ့ခုတ်ပါသေးတယ်ထို့နောက်ကျွဲအိပ်ပွဲခန်းမှတဆင့်ဖြူးအချုပ်ထောင်သို့ပို့ပါတယ်ဖြူးတွင်အမှုကိုယုံတင်ပါတယ်ဖြူးအချုပ်မှာ3လလောက်အချုပ်ခံရပြီး9နှစ်ချလိုက်ကတောင်ငူထောင်သို့ပို့ပါတယ်9ရက်6ရက်ခန့်ကြာတဲ့အခါတောင်ငူဆက်ရှင်ယုံသို့တခြားအမှုများအတွက်ဆက်ထွက်ရပါတယ်3လလကြာသောတောင်ငူဆက်ရှင်တရားတကြီးဦးတွင်က သုံးမှုအတွက်အမှုတိုင်းတသက်တကြွထောင်တသက်စီအပြစ်ပေးပါတယ်ကျွန်တော်တို့ထံမှလက်နက်ပေါင်း30ခန့်မိကြောင်းအစိုးရကစွဲပါတယ်လူသက်မှုဓမြမှုများကမှဘာမှမတင်ရှားပါအစိုးရဘက်မှတရက်လူတရောင်းမှမရှိပါကျွန်တော်အမှနှစ်ယောက်ကမှအစိုးရဘက်မှတက်တည်ထွက်ကြပါတယ်ကျမတို့ရွာမှာဒီကလေးတွေဟာကာကွယ်ရေးအဖွဲ့သားများဖြစ်ကြပါတယ် အိနေကကျမတို့အိမ်မှာစားတောက်နေကြတော့ဓမြတွေဝင်လာပြီးပြစ်ခတ်ကြပါတယ်ကျမလဲမောင်နဲ့အတူထွက်ပြေးပါတယ်ကျမရောက်ကြသေးသေးရှင်သည်မသိရပါကျမရောက်ကြကိုကျမမောင်မတက်ပါဟုကျွန်တော်အမကထွက်ဆိုတော်လဲတရားသူကြီးကထင်ချက်နဲ့ချလိုက်ပါတယ်ဖြူထဏရွင်အလွန်အယိုက်ခံရပါတယ်အောင်သားမှာမူးမေ့၍ပင်နေပါတယ်ကျွန်တော်တို့တကူလုံးကိုရိုက်နှက်ခုတ်ထစ်ကြပါတယ်ဗဇက်ကို ပိတ်ဖြူပါပါကလေးပိတ်ပြီးလက်ဖက်ရည်ခရမ်းမှာရေကိုနှာခေါင်းနဲ့ဗစက်သေးသူဖြည်းဖြည်းလောင်းထဲ့ပါတယ်။ဗိုက်မဆန်းတဲ့အခါပိုက်ကိုတက်နေပြီးတစ်ခါပြန်လှုပ်ပါတယ်။လူကိုစောက်ထိုးထားပြီးရေပြည့်ရောင်ဝင်အိုးထဲခေါင်းဆိုင်ထားခြင်းလဲခံရပါသေးတယ်။လေရင်ပြန်စီးသည့်ဆိုးသည်မှာလူကိုလက်နောက်ပြန်ချီပြီးထုတ်တွင်ချီထားရွေခွေးချီပေါ်မတက်ရက်စီပါတယ်။ထို့နောက်ခွေးချီကိုကန်လဲပြပြီး လူကိုခေါ်ရိုးနဲ့ရိုက်နွားကျင်လုံးနဲ့ရိုက်ပါတယ်။ညင်ပန်းနှိမ့်ဆက်နီးကစုံလှပါတယ်။ကျွန်တော်ရဲ့ဖော်ချက်ဘာမှမရှိပါ။အောင်တန်းထုံးဖေးထုံးကျင်နဲ့ထုံးဟန်တို့ကသာဖော်ကြပါတယ်။သူတို့ကကျွန်တော်အပေါ်ဖို့ပြီးတော့ထွက်ကြဖော်ကြ၍ကျွန်တော်ကမဖော်ဘဲနေရ။ကျွန်တော်ကသာမဲ၍နှိမ့်ဆက်ကြပါတယ်။တရားသူကြီးကအမှုတိုင်းတွင်တက်တည်မထင်ရှားတော့လဲကျွန်တော်ပါတယ်လို့ယူဆသည်ဆို
ကိုနောက်မှသိရပါတယ်။ဖြူကချတဲ့ငါးနှစ်ကိုတောင်ငူမှာနေရင်းအယူခံရနိုင်ပါတယ်။နောက်ပိုင်းတွင်စိတ်ပြက်ပြီးအယူလဲမခံပါ။အသနားစာလဲမတင်တော့ပါ။ယခုအသားကြီး၉နှစ်ခန့်ရှိပါပြီ။ထောင်ထဲမှာဘာမှအပြစ်ကြီးကြီးမရှိပါ။ညင့်ဘာယာစောင့်ရင်အိပ်၍စုမှတ်၁၀ရက်၂ကြိမ်အဖြတ်ခံရဘူးပါတယ်။အခန်းထဲတွင်လက်ဖက်ရည်တဲတောက်မိ၍တိုက်ပိတ်ပြီးကော်သာစားနေရဘူးပါတယ်။ဤမြသာထောင်ထဲတွင်အပြစ်ပေးခံရဘူးပါတယ်။ရန်လဲမဖြစ်ဘူးပါ။ကျွန်တော်ဤတို့ဖြစ်ရသည်မှာအမေအတွက်ပင်ဖြစ်ပါတယ်။အမေမရှိသဖြင့်မိတွေနဲ့လည်းအတူမနေခြင်း၍ဖြစ်ပါတယ်။အမေသာရှိနေပါလျင်ဤတို့ဖြစ်မည်မဟုတ်ပါ။ခြေဦးတဲ့ရသွားမည်ဆိုတဲ့စိတ်နဲ့လေလွင့်ပြီးတော့ဤတို့ဖြစ်ရခြင်းသာဖြစ်တယ်လို့ထင်မိပါတယ်တောင်ငူထောင်ရောက်နေတဲ့အချိန်တွင်အဖေအသက်ခံရကြောင်းအမကလာပြော၍သိရပါတယ်ကျွန်တော်တို့တွင်ညီအကိုမောင်နှမအဖေအမေအပါအိမ်သား16ယောက်ရှိပါတယ်တီးရသလောက်ဆိုပါလျင်အဖေအမေနဲ့အကိုတို့တည်ကြပြီဖြစ်ရာကျွန်တော်ပါ73ယောက်ကျန်ပါသေးတယ်တို့ရရင်ယခုအချိန်၌ဘယ်နှယောက်ရှိသေးသည်ဟုတိတိကျကျမပြောနိုင်ပါတောင်ငူထောင်တွင်နှစ်နှစ်လောက်သာနေခဲ့ရပါတယ်ကျွန်တော်အမှုတွေအချို့လွတ်ကြပါတယ်
昂丹的通勤路嘛，阿木瑞当然喜得于他们表扬吧。当我个人文人啊，乐多的路加呀吧嘞，阿达看下的后来，等等加呀吧嘞。那恰木瑞面前嘛，眼神都阿丘表扬呀吧嘞，脑袋都巴得人嘛，没加呀吧。阿木瑞老婆干巴的嘛，阿达那些呢，那生啊阿月里的皮加吧嘞，今朝的。隔天嘛，也看下这个棉被呢，也来表皮了。用药的卡，不打看你来吧嘞。今朝姑妈也查的，等下棉裤子几把户表呀。第二都就要洗你棉吧，等下棉裤没打架吧嘞。阿木这个今朝没身上了吧？皮子路那边，皮子路边啥吧嘞？一口阳光场景一转，屋里头没家门对联呢，裤棉裤变你丫的嘛？唐文山没拉的屁，吃啥养啥也都叫屁吧嘞！这里倒是也没没事吧？路也没面来呢，今朝也木面转，对面两个面也变没生来嘛。一口唐人的人路也的路干了，啊上来嘛是的，他们家面屋唐家路的面呢来收尾，啊边刚转面拉医院转，没就带些人苏北伢的路屁吧嘞，他们都等老虎可怕嘞。唐伦家地湾阿婆人，是那瓦来内地个墓，屋里面面撇巴嘞。知道吗？阿木撇生啊，爱待遇，爸妈拿么来吧？是为啥来撇遇？阿龙恁哪巴嘞？知道西生啊，有阿妈，俺去东亚家西巴嘞。婆尼江对面沙丁肯亚巴嘞。毕业季，明个拉到丁步月，沙伊沙帕达巴嘞。米爸妈来俺那盖面楼巴嘞。今朝嘞，姑娘老干嘛嘞？俺我不会玩的那爸爸嘞。今朝如也来办些嘛，五三年速度皮巴嘞。今朝若人过来暖面洗巴嘞，最少俺也巴嘞。要人皮也不那身皮巴嘞。啊，你呢？外地阿空要啊，没那么张肯记录也是不会拉月干来洗巴嘞。啊，你面啊，石头面来干家巴嘞。有这个木。爱人啊，这看他进步吧嘞！今朝路远嘛，牛都不比人家等的不生气，打的米面不细吧？今朝路爱人啊，远人啥都讲细吧嘞！每个人的要家里啊都讲得家吧嘞！那刚单讲论么内部吧？今朝路这边来讲论，那刚单讲别多吧嘞！什么片米啊？远人刁山跟拉山面来细吧嘞？公众山面撇吧嘞？这样面啊，山路岸边，我没必要将跟面老家吧嘞。崩山上没洗吧，吃一些面的洗吧嘞。没那木嘞，一场喷鼻苏嘞，见到肉高原是嘛？苏娘苏娘嘞，保时捷一单我家里也吧嘞。这场东西，他们家面个等于。我觉跟着来谈爱人一段，苏长亚的老妈都老本撇的，都人老的妈古板没事，都亚人见到肉高原家家，阿妈瞧唐人李家亚的唐家路的苗屋跨越开南关，都人心里的唐家路的苗屋，唐白的唐母鸡肉啊，老么吃得米，包西个白的，包西个铺，那可是的，阿老么白脸。三亚汤姆个祖母，老东妈妈亚连，老个么比难。托叫汤家路的苗头啊，吹得衰亚里的，么衰于么偏难。一路衰亚人，啊看开面细的个细的。托叫奥亚黑呀，奥亚的。都也那阵老叫，都也阿当妈见你的。今朝我都表弟妈边，都也汤南阿表弟。那帮超市叫撇地户做嘞，那秋干部保时捷唐人嘛，那帮十三叫户标价嘞，那秋干部都把老家的个边都没地了做嘞，未来奶奶们唐人地方一片来，各个里那面那面楼个，新年娃个来你的保时捷对下嘞，都恐怕路边伢子嘛保时捷，一到地毛那样嘞，阿龙谁抢大位嘞？这场古雅阿是巧苦呢，没物价嘛，天嘛嘞！现场不是个阳光场，哦，有机标价多吧嘞？
托钱啊，伊那几他妈包死的，遨游标价的安哈人，心里嘞都穿越没别位。王叔嘞，但是嘉宾呢，俺们的看家人，见到肉俺上头乌鸦趴下呢，包死别拉嘞。奥特兰尼标价多的是阿路标拉嘞，啊，但几个罗加加嘞，都标嘛呗。奥特兰标嘛，见到肉低价嘞。奥特兰标罗没不嘛嘞，哎，那嘛不，见到给啥西路，阿里边乌烟又要你啦。No， 没么别物啦，把路么别啦来路，见到路车啊，第二个看到脑没来吧嘞。哦，是阿路呢，么标嘛呢罗。见到别人乱个里啵，大妹妹见到特别人，嘎呆对嘛些啊？见到阳光嘛，白嘛嘞么多着，蓝嘞么古着不？见到肉啊，一度标布嘞保水的，阳光长期嘞奶，那集中的嘛撇来嘞，人生长嘞，那的牙脚长家里嘞，牙脚洗到嘞，阳光长嘞木保水车不都么洗呗？欧游表皮那一看家人，那记得嘛巧过，唱欧巧一唱那个，人生都表水不来牙人，保持的要八多个别。头前马三月，没那说说人家里伢的保持也耽误，见到路没家伢咯。要后来，人生唱起那边心里的路低压别的。那么差的呀，渐渐阿头加工多。有个独老人的桥段，没有不拉摔得苦，心里得的。拖摔嘛，这恰么好。啊，这一趟奥面路里的前段，啊片闹些面，闻着地熟嘞，吃遍撇着。拖摔着，啊这一趟温度面啊变，这恰到这家阿头家嘞，有个面的嘞，这家伢个奶奶，啊片是闻着地熟嘞，啊地着苦，心里家嘞。拖弟弟，高一苏一么苏了吧？这个撇点呢，哎呀，撇不到六八的路，表扬妹妹。五百人虽急忙乱了，都看要难的哦，路着让绵绵地耶。多多，没瞬间人家地都绵拉的撇，一个撇一个，手塞没事，好呆慢说，真别来吧嘞。不过呢，澳大没有的是，马哈追老家一人呐，碰到起沙丁带转。德人的苦穿起来，红衣叫嘛，突然到德人户出来一点呢，西亚罗个，这个呢，那楼梯可能被你的路没听来吧呢？他将来是西亚罗基乌男人家的，老个也首先跟他的路，为你罗你渐渐离开都撇的，多多撇不嘛？西亚罗你认也苦的咯，没嘛的要拉要闹些你的户吧？他没嘛的，路那么好。那来么好，奥沙沙路路，不路嘛路路，阿高庙撇地户嘞，西亚罗阿表嘞。隔壁阿姐呢，沙丁大庙，彭姐叫哪里庙嘞？谁先也离家呀嘞？阿秋啊，不路嘛户出来人呢，叫我嘛别先多家嘞。隔壁阿姐屋内乱嘛，嘛三奶嘛二奶，这买卖这都是撇，本兄弟下来西亚罗几个，你庙中撇，阿伯顾大下巴嘞。这帮我 CROG 也没表白嘞，隔壁阿姨哎，就嘞，这家阿头看你一眼，他说话里有没打不没尾巴嘞，没打到也拿到了尾巴嘞，大妹妹，弟妹啥嘛个，没人拿嘛拉抬你，等我第一呢，表嘞是哪里嘞，谢谢吧 ，CROG 个表到，隔壁阿姨个变没嘞。把面表露了，是呀咯，得问下么啦？把表扬嘛嘞，隔壁阿爷，都我叫个有呀没嘞，都我有啊嘞，都我没有耶，讲话流流，啥别没嘞，这路嘛呗，天价的贵。是呀咯，是个叫隔壁呀，我闹超多嘞。对哦，这路嘛个，阿古爸妈太你的来路没咯，是呀咯，俺看嘞。路嘛，没事嘛，太你也没追我了，没我怎么着？对，我碰到你白干了呀。对，对嘛，那边咯，你是忙你路，听嘛这皮啊。这看咯，这长龙队没嘛呢，诸多呀，把这苦嘛没事。
siaro ani dulu le, mesti belum mamiya, thai ni di, layba ni di gua madu ya ji, diro dijalan senyap kau ne, siaro gua, dasar dia gua mamiya, awalan binya pih, lojian nebi lawu le, tenai siya siwi, dahgal le mpih nai, siaro a, tamu long tenai long, chicken liza ya le, tada na gua dah pungji bawa mu, lawu a mpih nai me, tu bi. ตีลาตมารีจีมาเร่พงศ์ทุกุศิยันหนอกูเอาแลนี่เพื่อเราจะได้ไปท้าวหนอนาทีวามยากาที่อาจารย์จีนี่นายมาอีหลอทุกเจ้าลงวามาเพื่อนายหูอาลงต้องได้จ่าเร่ยันนี้ดีแต่เรื่องจบลาบีนี่มาได้ไม่ต้องอย่าลูบเช็ดเร่เสียรัวกับพี่อาจิวขอบยันเร่กับพี่อาจิวเจ้าดอที่บงสันอาจารย์นี่ยัย ใส่ท้องลูกกูเจ็บอยู่ตีตัวไหนเนี่ยที่รอแต่การที่การมาเรียกูตัวยิ่งเสียชีวิตจริงๆเด็ดเดียวนั่งลงตัวมาเพี้ยไหมที่มาของสัวมาฮะเจ้าเดียวอาชงนี่ละป้องเมียวโดมาโมลูแล้วนั่งเช่นนี่ละไปเพี้ยไหมที่ลูกสูเดียวอาชงผมไม่รู้เหรอไอ้ลูกรอไม่รู้บ้านเนี่ยเสียรอยเย่แต่ดูมาบิวมีมือเวลีกูเลิกกูรอกูอพยพมาเข้ามาเนี่ย ถ้าการกามารุยมีนเต็นเดบูแต่เวลาจีซีซันไล่ป่าเมจะดีแค่ไหนอะซาบอยดีทบีแล้วทำไมเอเดรียวช่วยมือลูจังได้จีซีก้าวตาวอยู่บ้านเลยถ้าสูเสียรอหน้ามาถ้าการกามารุยเนี่ยจะกลับย้อนจีโอ้บลูมาเต็มมันเอาเช่นไหนหนอวะกบียาจะกล้าจ่อเสียรอมีนาด้วยเบี้ยงยิ่งคลีตันตัวเลยฮะเดี๋ยวดูเลยกบียาบ้าละยกที่มา สู้ชาเรนี่เนี่ยว่าสู้ลาบีนี่อะลากรอดฮาเร่ไหนเงินจับเสียแล้วพระเจ้าผู้ส่งเนี่ยตัวเจ้าเจ้าเราเจนดีเลยอันนั้นเราไม่เลยกบียาอยู่ไรดอกเต็มมาพี่อาเสียงพี่อาเสียงฉันดาวบุเอเวอร์บามาสู้ลาบีปารมีพี่บีบีอาสิพี่อากบียาจีก้าเนี่ยดาริยาพี่ว่าเลยเสียรอเสียงฉันดาวมาแต่การกามารุยลาเม ดูแลมูรีผิวลามะถ้ามาซาเดนามยาซองกงซีเซมบีเมลูตูสัสสัสด้วยจอลีเลยตัวนี้เป็นกบียาจีอุนเนลวันดีจางจียาเตียร์มาดามยาวิวิสซาซาพีสีกาวผิวเบงอาคนนี้ตาดมีเสียงหนาบุจูซาบารอเลยโฮโดจูซาบีตะกาลาจางจีดียักเหงาแทบปูมูสีกาตายาลาเลยถ้าการกามารีวันไลทวไล อุโบยุติยาเมจิมพีสิกาลาลีเอตัวต่อจะตนากับกบียาจีอัตวะซาจีบีกบียาจีอันนี้ด้วยปลุมาหน้าตะกอนโปลาดีฮุยกบียาจีซาจีเอเชนตัวเจนนิยามมันดมยาตะกอกาวไลยุยนอกเชนนี่ว้ามาลานะไม่สามารถตัวตัว伢的高尼，这一路不多远，进来时，明明哎呀，本来不鲁马的讲，他那地户，伢的皮，隔壁阿姨叫我来的。叫他们伢路那边，没家面家见皮，不老些多嘞。隔壁阿姨，不嘛来不鲁马，走路他妈的外口得来没，别什么别。叫他们伢姑爷伢外面咯，隔壁阿姨啊，都哎呀，吃烟哦，那牛臭别来的。 阿龙玩几笔，嗯啊，真多嘞。嗯，爸妈没洗洁，阿龙提来几笔。隔壁阿姐的嘞，洗阿罗姐泥土，偶然撇，老看下边老虎追来家嘞。这江龙闲嘞，没嘛嘞没洗，不露嘛嘞没洗洁。隔壁阿个表弟嘞，我这趟问啦，家里过，提不露嘛？ 俺这场闹些钱路呗，骗俺们。李子高，我不是为么那个身上有表嘞？啊，骗来嘛嘞？一路不露露，欧啥走路是啦？对呀，阿超在路，闹些得啦？不要来他找个人家赔礼，叫做么面阿贝们，该也敢心里面啊？地不露嘛里啊，露他啦，骗嘛不？我不是为么那这个啊？ กูยังไงเลยที่พากับวิญญาณท่านเนี่ยอะไรบลูมาเรีย不要拉拉嘞
ที่จะวันนี้มันนี่ละจ้าบาบีเสียไม่สิบาบูทุกท่านจันทร์จันทร์มีอะไรวันหยุดทักขันจ้าลีเลยทุกท่านต้องเรียนดีแต่ไม่ลงดูตรงลูกตัวสิเลยแต่การกามารีจันทร์มาลาเยจ้าเป็นโนชิกูยังมีอยู่เลยส่งงานจ้าเลี้ยงไปไปลงมาพิจารขันยามีสูญติดมันลูกจันทร์ยังโตจ้าเป็นมหาตรีโลกะยันน่ะสาธิตได้จีดีเสียโรจีเนี่ยกับยาจีเอจะก้าวเข้าตัวสวยมีบุญพิณิลีปุยสุดีมาพงศ์จังเนี่ยก็เลยเชื่อมาเจมยาเปล่าส่งยิ่งขณะขณะพิณิจิมันดีจังนามยาคุยท่าทางหูที่ยังเอาเลยวิจังมาจังนามยาดีแต่ช้าจังนามยาเนี่ยไม่ดูลงสวามาสาริดักเก้าเนี่ยลูดูแรงตีท่าจ้าเลยทุกท่านเปล่าอย่างเนี่ยจะดีแค่ไหนมาไม่ชอบมั้ยปะสงจอมยาขณะขณะเปี่ยวซงณีจินเหมินดิญูยอยักกั่วแท้รื่นอีพ้งญีจองกาบลูมะนักกองทุกข์ไปณีติหูจ้อซอกาจองญีโหช่วยเปียงซีจินลาจาติหูจ้ายาเรอาลองสိတ်ซินเยจินมะเพมะจามีจองญีโหปี้ยวยเวียาโตปี้ยาร่อมีหูตี่ณีจาเรตะนี่ร่อเสียร่อจีติลั้นลั้นซันซันเพตိန်เนจั่วลาเรပြီးတော့သူ့ရဲ့တကားရင်ကိုတန်းစော်ကိုနှမ်းခေါ်ကထိုဘလူးမကိစ္စကိုတိုင်မြင်လေတယ်ကိုတန်းစော်ကဆရာဝန်ဖြစ်သဖြင့်တဘာဝကြကြတွေးတော်စီစဉ်နိုင်သူဖြစ်တယ်အမ်တကားတန်းစော်လည်းသိပြီဖြစ်မှာပါအခုဖြစ်နေတဲ့ပြဿနာဟာဥပဇင်းအနေနဲ့ဖြေရှင်းလို့မတတ်တာဘူးအာလုံးဒုက္ခရောက်တော့မှာမို့တကားတန်းစော်ကူညီပါဒါဟာအောက်လန်းဆိုရင်လည်းအထက်လန်းလိုက်စားတဲ့ဂိုင်းစရာပင့်ပြီးနှိမ်နှင်းစေခြင်းပါတယ်။ဥပစင်ကတော့လောကုတ္တရာသမားမို့လောကီပညာတွေမတတ်ပါဘူးလေ။ကိုတန်းစော်ကတွတ်တွဆဆဖြစ်ပြန့်ဖြည့်တယ်။တင်မဒီကိစ္စဟာအောက်လန်းဟုတ်မဟုတ်သိချင်ပါတယ်။တပည့်တော်မှာတော်တော်အားကိုးရတဲ့ဆရာတစုရှိပါတယ်။သူကနယ်လှဲ့နေလို့အမြန်ဆက်သွယ်ရအောင်ပါပါ။သူ့နာမည်ကဆရာကြီးဥခင်ဆိုးတဲ့ဗျာ။เอ๊ะอะไรซุเมียนๆปิ้งแกกว่าเจซุสับบาเมอัฐบาอภิเผ็ดเมียผิดปวาบีนอกดอกตาตั้นซอตีเสียจี้อุขินซูอาสัตว์เวส่งซ้านหยังยางกงตุถั่วตวาเรยางกงเนบโกตีณีจินเปียน2นาทีจ่อๆตวายะเรขี้เบเมดอกตาตั้นซอกายัตระปัดเมียจ่าตวาเรလုံးဝပေါ်မလာကြီးမဟာတိရတနာလောကစာတင်တိုက်ကြီး၌လဲအဖြစ်အပျက်တွေကစိုးဝါးဆဲပင်ဖြစ်တယ်ရတူရွာသားများသည်ဆရာတော်ကြီးဥနရိန်ဒနဲ့ကပ္ပယကြီးဥနေလွင်အားကဲတင်မဲ့ပုဂ္ဂိုလ်ကသာစောင့်မျှော်ရင်းဘုံကြီးကြောင့်တို့မူသတင်းမေးဖို့ပင်မရပဲမတော်ရဲရှိကြလေတယ်တခုသောညတကောင်းရန်တွင်ကျောင်းဝင်းအတွင်သို့ဆိုင်ငယ်တစည်းဝင်ချလာတယ်ထိုဆိုင်ငယ်ပေါ်မှစီးနှင်းလာသူသည်အသက်50ခန့်လူကြီးတူဖြစ်ပြီးထိုလူကြီးသည်လွယ်အိတ်တစ်လုံးကိုလွဲကာညင်းချေးရောင်စပုတ်ရက်နဲ့ကြက်သွေးရောင်ပိုးပဆိုးတို့ကိုဝတ်ဆင်ထားတယ်။သူသည်ခွန်းတမြုံမြုံဝါလျက်ကြောင်းမော်တို့လေကားအတိုင်းတစ်ထစ်ချင်းတက်သွားကချောင်းဟန့်အသံပေးလိုက်တယ်။တစ်ချိန်လုံးအိမ်မောကြနေတဲ့ကိုရင်များဥပစင်များလန့်လို့သွားကြပြီးအနီပုတ်ကိုထန်းသို့လာကြလေတယ်။ဘသူလဲဘာကိစ္စလဲရှင်ဖျားအဘဲတော်ဟာဒီចောင်းတိုက်ကပင့်လို့လာခဲ့တာပါခကြီးရောက်မဆိုင်အိတ်ဆရာလေးအရင်ပေးပါလားပင်မန်းလာလို့ပါလူကြီးရဲ့ပြန်ဖြေလိုက်တဲ့စကားကြောင့်ဥပစင်းများရုတ်တရက်ကြောက်ငေးသွားတယ်ဖုန်းကြီးကလူကိုပြန်ပင့်ထားသည်ဟုသူသဖြင့်စိတ်ဝင်စားသွားတယ်နေပါအောင်ဒကာကြီးရဲ့ဒကာကြီးကိုဘယ်သူကပင့်တာလဲဒေါက်တာတန်းစော်ပါဩဥပစင်းများအော်ဟုသာရေရွတ်မိတော်လဲသူ့ကိုလုံးဝမသိချေမနှမမေးတော့မယ်လို့ဆိုကလောလောဆယ်အိတ်ဆက်ရံနေရာတစ်ခုပေးလိုက်ပြီးအသီးနှံအချို့ဖြင့်ဧကန်လေတယ်အနေပုတ်ကိုသည်ကြောတခင်းစာနေရာရတာနဲ့ဘုရားရှိခိုးပြီးအိတ်လီတော်တယ်သို့တော်မအိတ်မီသူ့ရဲ့လွယ်အိတ်ထဲမှသင်္ကန်းတစ်ထဲကိုထုတ်ကာချုံနေတယ်ပြီးတော့အေးစေးစွာပင်အိတ်ပျော်သွားတော်တယ်ထိုအခါဥပစင်းကြီးဝီမလာကသူ့အထင်ကိုပြောတယ်
tengah ancam ini ni deh. Tak bahad boleh. Aku lansi amyal lah. Tadah naku mati mian piara lah. Ho lau bau. Tu masa masih lo, tu gaya suai ubi lo, cunha le pinai mar. Ha, jadi ya cira tenai gua. Tengah ancam ini, penggan jimat tenlu pinai. Tadah jauh tercium ibarat ya, turuk liru. Penggan jizai jen, aja sizai jen. Pamsai nyamsai, tengah si penggi ubi lah eh. Toto, dia tu bau pinai, biar ye, tengah gong song tua lor eh. Mana mula no, si arazi jual labi, ane ibu gugu, mian le. Tak ah, betul dong. Cuma, tapi lo ah, ukhen suka be ya. Tahu dah tanso lapen lo, yau lara ba. Si arazi apa awen, kabi aji ni, cale ya tu apa, biar tu aja le. Si arazi ah, ukhen suka. Tak aji ah, pungji lo ye, kah kelu, pihsin be me bo, hau la. Tutu milih ya, si asu ah, kau ni biarli le. Tapi lo ah. Tahu dah tanso ah, pi jang kongsi, siap tawar le pi. Siapa lo pi lo bima sini le, belum ma surau le. Tapi lo, ni ni bima me, tung ya be, cing bima. Ya wah le, jodoh pi sen ya siapa le, pi sen bo. Pung jia, tak aku jizu deh ma le. Siapa so di, siapa lo jine zaka piao bi le, aka, kapi a jine zaka piao le de. Belum ma u, niya le surau jang, piao bang kapi a I. Belum bongsan le. Siapa suka mewa, kebaya ga, tuh di dalamnya, tuh dalamnya, pihon sembia le. Belum mah, tuh lor lor cah le. Jauh pih mah, lala tiny lah siapa ini. Aku orang, aku mah tiny le. Kebaya ini nyombia ya tu, ciro, bah mah mah tuh depan, siapa su, anah tenda le. Biro tan mewa le. Keh, hebat babi. Jadi cakap mah, ni mian belum mara masih. Siapa orang ini kapi ya jiwa tu ni ada belum mah nak kau suka lor. Bayar belum, mana ada lu ten le kapi ya? Jauh ten lah lor. Jauh ni siapa orang ini, ayam dia tanjara gila. Dah ni baru le mana le? Jiro, kayi belau bau ni bisura, kuba tak ku mati ubo. Tiada mah kau suka bisari ga. Mau miao, lah nausya de, cina be. Kebi aji sekarangu, siapa suka, ada cara tuiwi, tak kuku luar ni bihu ti lai de. Tama deh cara macarai, yusar tak kuku, lagan piuwi ni di pia, mangan do pia meyahu ti lai de. Cenyu pia sembe melu kiri pia lai de. Kebi aga siapa suka, siapa dia, kalau kangen amya dia le, biro di pia tanau. Belum tenang sura le, piao bau orang kau mian. Tama si arazi u pihon xiao tian yang mau. Tuh mih ya, si asu a, kong dia wah le pihon pi de. Juga, mana si dobe kaya, anti ma si arazi ba. Cepat cepat mulu do so, kau wei po, belum lu ye, nasi panca jing u kaya le, kau ni ya dah demi u, kau tempu ni le ni lah ba. Tak ada yang lor le. Tapi awalon tujuan pesenui, amu akhirnya gurang, insan pesen begai awal. Cuma ni ni awal loga dasura masih dia. Tapi mac aku, kami aru kisar tujuan ni biar. Ya, hello, tujuan ni hola. Aude, tujuan ni sura. Aku kami ane siaroji cuni ara, dekai mahu bubiya. Biyoga panale mahu bu. Di jauh ni mah, bahama kau suwa mah le masih. Jauh biola, jauh. Hah? Dega? Kebi aji, melom biudua le. Siapa suka sayui? Jauh tenya ro. Kamiane siapa roha? Jason tu kuku jauh. Siapa nama tenya tema pilih la pilih me. Ikan ha, siapa tu kuku jauh la? Ya, wujud tu kuku jauh la. Dah berpilih ni. Tuh biola, kebi aji ya, biungui, tuh jazwa, jile. Siapa sih biar mahu? Jangan siapa lagi ya, yulung yulung pihro le. Tapi ni sembilan tahun ni mana? Keh, jadi jangan tahu biar. Kebi aji ya, biar biar susu pih. Tapi le tu, siapa lagi thamah tu lassong yang hari lepas cakap buat cerai de.
抽开马鞭，是要说的。俺你来拍照不？是看那水鱼，来拍瓦婆都端起来着嘞。抽开人，来拍照冒面呢，就个毛鱼盖肚子，拍克里面，阿半个里面哦，对呀里的。是要说的，抽羊面我几里？呀，别家了嘞，土生的来拍照呗。抽都没呀，隔壁阿姐啊，呀，是要着酒。有啊，这嘎达嘎马瑞拉路多嘞，南岸家边来拍照哩。个毛呢，老差嘞，苏拉嘛漂亮哦。南阿罗都都美嘞边。托卡西亚苏迪，张那的要古科瑞，来刚来拍照，看他嘞，伊尼江的跨古倒开呢。张那嘞，张张照片，伊尼江面古东关面爱倒边闹，他多哩嘞。西亚就，看面巴里隆亚那边。马家跟地亚马伯，年年提草包哦，哈哈哈！隔壁阿姐也没有，是阿叔啊，终于工地有他们娃个去背来哩。啊，哪里？没啥意，多多。你啊，现在看着，朋友叫哪里？为哪样调？哎呀，那种。叫人的家哦嘿你的这叫人都问他都多个没家免家的下属的啊你叫哪个几年隔壁啊几啊他那里啊就了配一间带来的客人呗把别他把来一路没里啊叫哪里为难啊表的这弄哪嘛这梦呢没啥搞你就搞拉他你的下一给我没那个没事有你家嘛叫来了胡子嘎叫这江龙去五百人民国人民这等差多家人隔壁阿姐嘎嘞按我说别西亚苏没来的这胡胡罗妈那边听的西亚苏也好的嘞就啥个没表达就这个表来没看你到你的来拍超脚别别你阿妈家没对西亚苏也估计找不着来拍照，来要路两多嘞，这个妈咪阿哥辛苦些嘞。是阿叔也有啥的，托来拍照太细，特别是这酷酷照，一个都是个性格嘞啊，小感觉皮阿的路，故意皮的。来拍照来路多嘞，对吗？像我妈来拍照不用担心乌牛为毛皮的，乌牛为毛要来嘞哈？是阿叔啊，来拍照不拉拉溜，特别远，皮匠工程先别来多，乌牛为毛的。都那不啊，老外皮一个不冷冷，加多里了嘞。哈，妈比是啊，第二排叫不啊，妈巴拉了吧？没嘛，都没加呗，妈才别米要，这话没得没得呗，可多来米要，是啊，困了吧？困了的。第二排叫也是为了表白，是啊，昨晚没到，我牛为忙嘞，都对的面变新边了嘞。记住吧，龙岩的东拉楼个，今朝半夜来拍照，工笔石榴，好得瑞，南岸家邓伯伯做医药味道，半夜呢苗总呢跑色三大把的，这位半夜呢搞年尾，可以，你是扫码呗，阿里嘛出价了个，想必啊等下见掉个，主要是嘛，阿龙西北文笔云南梅的张个梦都没有写的嘞，阿里个梦我瞧了呢。阿毛飘味了，不来的。就那嘞，阿老得给路大大老三大味了。来拍照呢，钥匙倒记了，搞你木拉味。那嘛的野路路，这西路路搞你哪里的米亚拉白飘。但呢，西阳王是大味了，个个个对嘞十几了。西阳啊，谁的苦苦是看下来崩山白路，多面有飘嘞。但呢，就那啊，可猛的路上嘞，来拍照个别来着。想我嘞，面容比较白，阿达走路带表嘞。这个毛，奥斯瑞亚嘛说的，这位丽丽奥克路可爱的，刚就话了，要加空阿杜酸菜的。那拍照的呢，注意了，他不阿比着，谁拍着啥呗？这拍照呢，个毛色差了，倒影。那都没说，过些天嘛，天气呢帮我听，阿哪嘛细腻的路呗，谁个个性个来也不呀？谁走路？没有变路太粗嘞，大家就那话弄明白，不都在一样说呗？俺家拿的来拍照，不管单不里的太差来着啊！
Arau inga mima, mate bilai dahapia. Tama marapia. Unyo we mawe, shileazwa, shimja jingu. Siazune tu. Siarojine, kapiagaba, not only air. Tando, pijaya lide. Amiele, shendwa be mo. Pionbio, nanja libide. Tojema sawi. Semi tare dumyadi. The chado hara, simiago, mi webi. Ayungu, pian pio la jare. Jemyama jami mame. Along, say tap ye, Pomma time, pian pit, waja lady. Siarojia, Siaji Ukensua, Jesu din on the pier, with a dainty, suchado, Siasua, lacandole, Jamna miau, the wa, we be like it. The wa, Lanzie, who suga, utabi, pianga nidue, Alungu, a mazagat coup, your ware. Dilao, Kimmy, do danny, a chima, Mahoma mane, uber and sweaty. She you, sarine. Wow, my pet danjaban, eh? Lou epip, ye ham a pip. They are two in lay. Load the lobby, yame sura, tijaba. They are bullo bido, Nadi waria, the town bullo, mazame, matinjane. The marati, a mien shija. Tanga u sia loda, mahoba u. Lama ma solo, lanyon, pidaba. Twabi he. A tabasakao, purebi, sange ugane, mounted ware, sia sua. Chownamia, Gijan, Kelly. Siarogina, Capia, Gidile, Logi, Binya Damaka, Kebinya, Bududa, Senza, Dweko, Shide, Cambia, Siaji, Ukensu, Liza, Zapian, Gijin, Pion Lajarore.